ျွန်တော်ရဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ။ဘာမီဟိုတာ channel လေးကနေစိတ်ဝင်စားပွဲတတိတံဝေကရောက်ပါရောပြည့်ရမန်ဇလန်ကောင်းလေးကိုတင်ဆက်ပေးဖို့အချိန်ခါကြောက်ရောက်လို့လာခဲ့ပြန်ပါပြီ။ဒီနေ့တင်ဆက်ပေးမယ့်မိမိရဲ့ဇနီးတွေကကိုဝင်လွယ်ထားရစင်ပါကလေးတွေအသုံးဆောင်တွေကြိုတင်ဝယ်ထားမိလို့အဖြစ်ဆုံးနဲ့ကြုံခဲ့ရတဲ့မိသားစုတို့မိရတဲ့စိတ်ဝင်စားပွဲတတိတံဝေကရောက်ပါရောပြည့်ရမန်ဇလန်ကောင်းလေးကိုတင်ဆက်ပေးမှဖြစ်လို့ခံစားနားစင်အော်ပေးကြပါဦးခင်ဗျာရှေးထုံးကိုလည်းမပင်နေဟဲသမီးလေးဘူးမုတ်တက်နေပြီဆရာသမီးလေးဘူးမုတ်တက်နေပြီစာဖတ်နေတော့ကျွန်တော်ကကလေးထင်းတော်မျိုးသမီးရဲ့အတန်းကြောင့်သမီးလေးရဲ့အနာကိုချက်ချင်းရောက်ရှိသွားပါတယ်သမီးလေးကနှုတ်ခမ်းပြလေးမောင်းဘူးဒီပေါင်းလေးများထောက်ချစ်စပွဲဘူးမုတ်နေတာကိုကျွန်တော်တွေ့လေရတယ်ဒီမြင်တဲ့တစ်ထက်ထဲမှာပဲကျွန်တော်ရဲ့နှလုံးသားမှာဝေဒနာတစ်ခုကိုစွတ်စွတ်နဲ့နဲ့ခံစားလေရပါတယ်ဖေဖေကျွန်တော်ရဲ့နှုတ်မောင်ဖေကိုတူတူလေးတားလိုက်မိရင်ပြီးတော့မှသမီးလေးကိုတယုတ်တရပွေ့ချပြီးရင်ခွင်မအပ်ထားမိပါလိမ့်ဟုတ်ပါတယ်ရင်ထဲမှာလုံးရင်းနဲ့တက်လာတော့ဝေဒနာများကိုသမီးလေးရဲ့ကိုလေးနဲ့ဖိထားလိုက်ရင်းနဲ့ကြားလို့စဲစဲဝေးလာတဲ့မျက်ရည်တွေကိုအံ့ကျစ်ပြီးတော့ထိန်းထားလိုက်ပါတယ်1966ခုနှစ်ကလေးကကျောင်းစီရဖြစ်လာခဲ့တော့ကျွန်တော်ပညာရေးဌာနကြီးမှချမှတ်ထားသောဥပဒေများကိုကိုနှစ်တတိုင်းလေးစားစွာလိုက်နာသောအဖြစ်အပြင်ကျူရှင်မပြပဲပီတိကိုသာစားပြီးတော့နေခဲ့ပါတယ်။ယခုတော့နှစ်ဖူးစာရွာလည်းပြီးမယားကညာပြင်မျိုးဆက်တဲ့ယတနာလေးပါပေါ်ထွန်းစာပြုလာပြီးဖြစ်တဲ့ကြောင့်ကျွန်တော်ရဲ့ဘဝကပီတိနဲ့မလုံလောက်တော့ပါ။ဒါကြောင့်ညာဘက်မှာရေးဆွင့်ပြီးမှောင်ကိုကျူရှင်စီအဖြစ်ခံယူလိုက်ရပါတယ်။သို့တော့ကျောင်းစီရပြီးပြီးကိုစားရသောအစာအတွက်စိတ်မလုံးမလဲတဲ့ဝိညာဉ်ကိုအမြဲတမ်းခံစားနေရတယ်။ဥပဒေကလည်းပြင်ထန်လိုက်ပါပြီ။ယူရှင်ပြမယ်ဆိုရင်အလုတ်ကဖြုတ်ပြမယ်တဲ့။ဆရာချင်းတူတူဆရာဝန်များကြတော့အပြင်စည်းကမ်းကိုပြောင်းဖွင့်ခွင့်ရှိတယ်။သူတို့ကကျောင်းဆရာထက်ဝင်းတလုံးပို့လို့ဖြစ်ကောင်းဖြစ်နိုင်ပါတယ်။ကျွန်တော်တို့ယူရှင်ပြရသည်မှာပါလီမန်ခေတ်ကတူတူသာပေါ်ပြီးရောင်းရတာနဲ့စင်းတလို့လို့တူတူလို့ခံစားမိပါတယ်။မကျက်ပါလီမန်ခေတ်ကနွားတက်ခွင့်မရှိပါ။နွားကိုခိုးတက်ပြီးရောင်းတဲ့မိသားကိုတူတူသားလို့ခေါ်ပါတယ်။မိရင်တော့ကြီးလေးတဲ့ပြပေးခြင်းကိုခံရတယ်။280တောင်းအလေတန်းပြစီရမဇွမ့်မိပြီးကြာရဲတော့ခြေစနီးကိုတနာလို့တမျိုးမျိုးဆက်တလေးရဲ့ဘဝနောင်ရေးအစဉ်ပြေစဉ်ဆိုပြီးကိုယ့်ရဲ့စင်ကျင်တဲ့ကိုပီတိစားဘဝမှာမောင်ကိုကျူရှင်စရာဘဝကိုမိရဲ့တည်းရဲ့နဲ့ပြောင်းခဲ့ပြီးပါတယ်။ကျွန်တော်နဲ့လှုပ်ဖော်ခံမဲ့ဖြစ်တော့စီယကိုဖိလိုင်းတယောက်ကတော့စန္ဒမူနာယူလောက်တဲ့ကျောင်းဆရာတယောက်ဖြစ်ပါတယ်။ပီတီနဲ့ဘဝတော်လည်းပညာရေးဌာနရဲ့ဥပဒေကိုကိုလိုရဆွဲပြီးပြတဲ့အကြောင်းပြချက်များကိုပြပြီးတော့တစ္ဆာမဖောက်ပါ။ဘလောက်ပဲငန်နေပါစေမြက်ကိုမစားစင်သားကိုမစားတတ်တော့ကေတီရသောချင်းတင်မင်းအလောင်းရဲရင်ပြသားခဲ့သူဖြစ်ပါတယ်။မောင်ကိုကျူရှင်စရာဘဝဆောင်ညမင်းသားစိုက်ကားစရာဘဝဖြစ်ကိုပြောင်းလဲပြီးဘဝဖူလုံးရေးအတွက်တိုက်ပွဲဝင်ခဲ့ရတယ်။သူရဲ့ဒုက္ခကလည်းမသိငယ်လာပါလမ်းမတော်ကဆရာဖြစ်တဲ့ကြောင့်တောင်ပေမောင်စိုက်ကားရှာပြီးတော့နေရတယ်တပည့်တွေနဲ့မတို့မီအောင်ရှောင်ရှားရပါတယ်မျက်စိနှလုံးကိုအုပ်လို့နေနေဟုတ်တို့ကြီးတလုံးကိုစောင့်ပြီးတော့ရုပ်ဖြဲရပါသေးတယ်ဆရာကိုဖိလိုက်မျက်နှာကလည်းမကောင်းပါလားဒီနေ့နေမကောင်းဘူးလားဗျာနေမကောင်းတာထက်ဆိုးတယ်ဆရာမြေဝေရဆရာကိုဖိလိုက်ကဇပွဲကိုလက်သီးနဲ့ထိုးတော့မီအောင်လက်သီးကိုဆုံရင်အန်ကိုတင်းတင်းကြည့်ပြီးတော့ဆရာရဲ့ရှစ်တန်းဤခန်းလေးကတင်ထွင်းကိုသိတယ်မလားအမ်ခက်ဆိုးဆိုးခက်ပြီးပြီနဲ့ပြဿနာမြဲဖြစ်တဲ့ကြောင်းသားလားဗျဟုတ်တယ်သူပဲဘာဖြစ်လို့လဲဆရာကိုစိတ်နှောက်ရှက်လှုပ်လိုက်လို့လားဗျအတန်းထဲမှာတော့မဟုတ်ပါဘူးဗျဒီလိုစိုက်ကားဆရာတစ်ဖြစ်လေကိုဖိလိုင်းတယောက်မောင်းညစေနာရီထိုးကနေပြီးဖြစ်တာကြောင့်ဒီနေ့ဖို့စိုက်ကားသိရင်ဟန်ပြလိုက်ပါလိမ့်အဲ့ဒီမောင်လူငယ်တူအရင်မှုပြီးတော့တရင်တရင်နဲ့ရောက်လာပြီးစိုက်ကားဘော်ကိုတက်ထိုင်လိုက်ပါလိမ့်ဈေးကိုနင်းသားသူ့ရဲ့လေတန်းနဲ့ဟိုင်ပန်ကရိုင်းဆိုင်ပြီးအပေါ်သီးဆန်လွင်လာပါလိမ့်စိုက်ကားစီရကိုဖိလိုင်းကအောက်တတ်တတ်ခန်းစားရင်းနဲ့စိုက်ကားကိုစားထွက်လိုက်တယ်နင်းသားပါဗျာ
Mian mian ni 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 ma. Kan mian ni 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 bong zang ga. Ta mian kwa ni ya ma sa le tu jia ni la be. Sa ga si ya gu pi lan ye du mian ga. Mi mi gu ya be. Bo bo su ma da pi la ge ba de. Nyan bong ni ma. Tu ye mian lo ni lo ye. Yong mian ga. Mi tu ma da ni ye lo ni ba de. A gu du gong zong ne. Mian mian wu yang lo. A sa bi ni lai ba de. Ta de le de la do do da lai mian gu. ကိုချင်းမငါကကြောင်းစီရမဟုတ်ဘူးစိုက်ကားစီရပါလားသူကဲ့သို့သောစိတ်နဲ့ကိုကိုကျူစာဖြစ်တဲ့ငါလူရခီကိုမြင်ရောက်တော့ကျူစာပြီးတော့နင်းနေရပါတယ်တောင်ဝေးစီကိုရောက်တဲ့ခါမှကိုပိလိုက်ရဲ့တကူလုံးပေါ်ပြန်ပန်းနေချွေးဒေါသကြောင့်ထွက်တဲ့ချွေးမြန်နေရွှဲနေလို့နေပါပြီဟမ်တခြားဆိုင်ကမရှိသေးတာစီလာရလိတ်ကိုစီးရတယ်လို့ပဲတင်းထွင်းကစိုက်ကားပေါ်မှာစင်ရင် ပဇံမလေးမခန့်ကြီးမခန့်သားစကားများပြောပြီးငွေစိတ်ကိုမြည်မြောက်ကိုပြစ်ချလိုက်တယ်ပြီးတော့တရင်တရင်နဲ့ထွက်သွားပါတယ်ကိုဖေလိုင်းကတင်ထွင်းပြစ်ချခဲ့တဲ့ငွေစိတ်ကိုအစေးအတော့ပေါ်မှာဆက်ဆုပ်ရင်းချသောခြင်းဒီခန့်ချင်းတရားများမလေးတွသောကြောင့်ပြောက်ွယ်သွားပြီးတော့ဟဲ့ကောင်တင်ထွင်းမင်းကောမင်းတင်ထွင်းကစရာကိုဖေလိုင်းရဲ့ဒေါသနဲ့ရုတ်တရက်ခေါ်လိုက်တဲ့အတန်းကြောင့်မှင်တက်ပြီးတလို့
နေပြီးထွက်ခွာသွားခဲ့ပြီ။ဇီယာဖီလန်းရဲ့စကားဆုံးတဲ့ခါမှာစာရေးသူကျွန်တော်ကလှုပ်စားတော့လဲမိုးခေါင်းခိုးစားတော့လဲခွေးဟောင်ဆိုတာမျိုးပါလား။ဟုတ်ပါဗျာဒါမျိုးကိုခေါ်တာနေမှာပေါ့။ဒါပေမဲ့ကျွန်တော်မြင်မစားဘူးဇီယာမြင့်ဝေးခင်ဗျားကိုစုံကားလာတော့မဟုတ်ပါဘူးဗျာ။ရပါတယ်ဗျာ။ဇီယာစိတ်တဲ့ကိုအရင်ကတည်းကလေးစားပြီးသားပါ။ကျွန်တော်ကတော့မူခါကြီးကိုတောင်းနေမိတယ်ကဲအတန်းဝင်လာဦးမယ်ဗျာဆရာကိုဖီတိုင်းကိုကြောက်ခိုင်းပြီးလျှောက်လာရတော့လေကျွန်တော်ရဲ့ဒီကလုံးပူရှင်းချင်းဝိညာဉ်ကိုခံစားရပြီးတော့ကြောမလုံးတလို့လေခံစားလဲရပါတယ်ဩကိုကမူခါကြီးတောင်းနေမိတဲ့စင်မဲမဟုတ်ပါလားဟမ်ဘာတွေဝင်လာတာလဲမောင်ရဲ့မောင်တငယ်ချင်းပပကစိုင်းမအနာပြပိစာတွေရောက်လာလို့အနည်းပိတ်တွေပိုးကြပြီးတော့ဝဲလာတာလေကွာအေးဘာဖြစ်လို့လဲဈေးများမှာဆိုလို့လားပပကစိုင်ဈေးနဲ့ရတာချို့ရဲ့ဈေးများမှာဆိုလို့မဟုတ်ပါဘူးမောင်ရဲ့မိမိကခုလိုကြိုပြီးတော့မဝဲကောင်းဘူးတဲ့ရှေးလူကြီးတွေရဲ့အယူဆပေါ့ဟောဗျာခြေစနီးချို့ရဲ့စကားကြောင့်ဟောဗျာလို့အမေရိကန်တလုံးအော်လိုက်မိပါတယ်ကျွန်တော်ကအမေရိကန်ကြောင့်ချို့ကအဖေအင်းကြီးဝေလာတော့ကလည်းမိမိကညှောက်ကြောက်ကိုပြောထောက်အောင်နဲ့ဘာမှမဟုတ်သေးပဲနဲ့ဟိုဟာကြိုးဝဲထားဒီဟာကြိုးဝဲထားတွေမလုံးမိစေနဲ့တဲ့အဲ့တော့ကချိုးလဲမောင်ကဘာမှမပြောခဲ့ပါလားကွာမောင်ကစင်ညာနဲ့ဝေလာတာကိုစင်မကောင်းမှဆိုးလို့ပေါ့မောင်ရဲ့အခုတော့လဲဒါပဲဝေးရတာမလားဒါတော့ဒါပေါ့မောင်ရဲ့ရှီထုံးကိုလည်းမပင်နဲ့ဆိုတဲ့စကားရှိတယ်မလားမောင်မိမသာလှမယ်ဆိုရင်ရှီထုံးကိုလည်းပေးတိုင်းပေးရမယ်မောခာရီတော့ပြီးစင်မဲလုတ်တိုင်းနဲ့လောက်အောင်မိမရေကျွန်တော်ရေစကားကြောင့်ချူကပီတီပြုံးနေကျွန်တော်ကိုလှမ်းကြည့်လိုက်ပါတယ်ချူကကျွန်တော်ပေါ်မောင်းဇနီးကောင်းတယောက်ဖြစ်တဲ့ပြင်မိခင်ကောင်းတယောက်ကဲ့သို့လည်းအကျဉ်းသားမြတ်တာများကိုပေးနိုင်သူဖြစ်ပါတယ်ဒါကြောင့်လည်းကျွန်တော်ဘယ်တော့ပဲပြင်မနေစေကမူအမြဲတမ်းတက်ကြွလန်ဆန်နေရပါတယ်ကျွန်တော်ရေပြင်မမှုအလုံးကကျွန်တော်ရေအင်တဇက်မိမောင်းမျက်နှာငယ်စွာနဲ့ကျင်းရခဲ့ရသည့်ကြီးပဲဖြစ်ပါတယ်မမနေမညာမနဲ့ပဇက်ကမြို့ထောက်အောင်စားပြမရတဲ့ငွေကိုချူတကယ်မဆက်ရပါဘူးမောင်ရဲ့စိတ်မကောင်းမဖြစ်ပါနဲ့ချူရမမတာဝန်နေပို့လာပြီလေမောင်တကူတဲ့နေတုန်းကတာပိုင်ဝိဘွားနဲ့အင်ကြီးတစ်ထဲတည်းကိုရှော့ဖွဲ့ပြီးနေတိုင်းဝင်နေခဲ့တာချူလဲသိပဲကျွန်တော်နဲ့ချူတို့အပြန်လန်ကျင်နာများနဲ့ကျင်းနုံနေတယ်မောင်ဆရာမြို့ဝေပြောကမြို့ဝေစီယာဥပိလိုင်ပါလားစို့စီယာမောကြီးပန်းကြီးနဲ့ဥပိလိုင်ကရေဝတိမရေတစ်ခွက်ကိုအပါတိယတော့လိုက်ပြီးတော့စီကြသွားတဲ့ရေမြောက်ကိုလက်ဖက်တော့နဲ့တုပ်လိုက်တယ်ပြီးတော့မှဥမြဝေကျွန်တော်ကိုတစ်ခုလောက်ကူညီပါဦးဗျာကြိုစဉ်းစားကြည့်တော့ခမရကိုပဲစဉ်းစားမိလို့ဒီကိုပဲတန့်လာခဲ့တာဗျပြောပါဆရာရဲ့ကြိုတန့်နိုင်တာဆိုရင်တော့ဖြစ်ရစီမှာပေါ့အချင်းချင်းနေပဲဗျာမင်းညက်ကကြိုမျိုးသမီးလေအဲ့ဒါလေဖြတ်သွားလို့ဗျာအဲ့ဒါဇေယကုဖိလိုင်းရဲ့စကားမှာ
တပြည်းပြည်းနဲ့တိုးသွားပါလေ။ဟာခုဘယ်မှာလဲစိတ်ရောမလား။ဒလို့တွေကတော့မြန်မာဆရာနဲ့အိမ်မှာပဲကိုနေတာအဲ့ဒါငွေလေးနည်းနည်းလိုလိုဗျ။ဟမ်ဘယ်လောက်တောင်လိုလိုလဲဆရာရဲ့။ဟို900လောက်များရနိုင်မလား။ဆရာဝန်ရောမြန်မာဆရာရောနှစ်ဖက်ကူးချင်လို့ဒါမှမမြန်ပြောက်ပါ။ရင်တော့ကသူကတစ်ဖက်ကပန်းရောင်းတော့မိသားစု9ယောက်ရဲ့စရိတ်ကကမိတာပေါ့အခုသူလဲသွားတော့ကျုပ်ဘာလို့အမှန်တော့မသိတော့ပါဘူးဗျာကျွန်တော်ကချုပ်ကိုတစ်ချက်လှမ်းကြည့်လိုက်ပြီးတော့မလက်ပြန်ကြောင်းစင်းရင်ကျွန်တော်လာပြီးမယ်လေရမလားဆရာဖေဟာမဟုတ်တာပဲကျွန်တော်လာယူပါမယ်အာနာဆရာမလိုပါဘူးဆရာဖေဟာဆရာကတော့ကိုသာခရုစိုက်ပါဒီငွေအတွက်စိတ်ချပြီးတော့သွားဟုတ်လားကျေးဇူးပါပဲဆရာမြတ်ဝေဟာကျေးဇူးပါဗျာဆရာကိုဖေးတိုင်းကကျွန်တော်ရဲ့လက်ကိုအပါရိယဆုပ်ခိုင်းနေဆရာကတော့ကိုလေကျေးဇူးတင်ပါတယ်ဗျာရပါတယ်ဆရာရေကျမတို့နှစ်ယောက်ကနှစ်ခုတစ်စိတ်ပါဇနီးပြည့်သူချုပ်ရဲ့တကားကြောင့်ကျွန်တော်ရဲ့ခြေစနီးလေးကိုလေးစားတော့ကြည့်နေကြည်လိုက်မိပါတယ်ကိုဖေးတိုင်းပြန်သွားတဲ့ခါမှာကျွန်တော်ကချုပ်ကိုတစ်ချက်ကြည့်လိုက်ရင်လည်းအဆက်သက်မရှိပဲဟက်ခနဲ့ရီမောလိုက်မိတယ်ချုပ်ကကျွတင်ကားလေးဝယ်ထားတာကိုမကြိုက်ဘူးမလားချက်ကနေဆိုရင်တက်ကနေသဘောပေါက်လွယ်တဲ့ခြေစနီးချိုကဘာလဲဒီပိစတွေကိုမောင်ကိုစင်းနဲ့သွားပြီးရောင်းတော့မယ်ပေါ့ဟုတ်လားမောင်ရဲ့ဒါပြင်ဘာရှိအောင်မလဲချိုရဲ့ကိုထက်သူကပို့ပြီးတော့ရေးကြည့်နေပြီမလားဒီလိုလုပ်ပါလားမောင်ရဲ့ပြော့လေချိုရဲ့ချိုကပြောမယ့်ဟန်ပြပြီးတော့မှဆက်မပြောတော့ဘဲအင်းမမောင်စီစဉ်မယ်ကောင်းပါတယ်မောင်ရဲ့ချိုလည်းချီလာငှားလာတယ်မလုပ်တော့ဘူးကျွန်တော်ကဖြူဖွေးဖွေးပိစာရီရဲ့နာမောက်ကိုထားတဲ့အပြောင်ရောင်မြင်းနှင်းလေးကိုတစ်ခါမှမမြင်ဘူးတကယ်တူငေးကြည့်နေမိပါတယ်ဒီကနေ့အစည်းအဝေးကတော့လမ်းစဉ်လူငယ်ကကြီးမှုကျင်းပါတဲ့တစောင်းနိုင်မိထုံးပဲမှာကျွန်တော်တို့ကျောင်းကအကပါဝင်ဖို့ကိစ္စပါပဲကျောင်းဆရာကြီးကဤတဲ့စကားပြောပြီးဆက်မပြောသေးဘဲဆရာသမားများကိုအကဲခံလိုက်ပါတယ်ပြီးတော့မှဆက်လက်ပြီးတော့အဲတခါလာလဲမဲပြပစိုးကြီးပဲလို့တော့မထင်ပါနဲ့အဲဒါပေမဲ့ဒီတခါလဲမဲပြပစိုးကိုပဲသုံးအောင်ပါပဲဗျဆရာကြီးရဲ့စကားကြောင့်ဆရာဆရာမများအလုံးပြန်တူပြုံးလိုက်ပြီးကြပါတယ်ဒီတော့ကဆရာဦးမြင့်ဝင်းနဲ့ဆရာမတော်တန်းတန်းဝင်းတို့ကဒီအတွက်စဉ်းစားပြီးကျွန်တော်နဲ့လာပြီးတော့ဆွေးနွေးစီခြင်းပါတယ်အဲညင်းတော့ညင်းလို့မရဘူးနော်ဆရာကြီးကရီမောမောနဲ့တာဝန်ပေးလိုက်တာကိုကျွန်တော်နဲ့တော်တန်းတန်းဝင်းတို့ကမလုပ်ပါစိတ်တူသဘောတူနဲ့အများနဲ့ရောပြီးစိတ်စိတ်ပဲနေလိုက်ပါလိမ့်ရန်ကုန်မြို့တော်ရဲ့တစောင်းနိုင်မိထုံးပွဲတော်မှာလက်မတော်မြို့နယ်ကအစီအကားဆုံးဖြစ်ပါတယ်နေ့စဉ်နေ့တိုင်းလမ်းစဉ်လူငယ်စီယုံမောင်းကြောင်းမြတ်ကိုစီယုံပြီးတော့လမ်းစဉ်လူငယ်ရုံရှိမောင်းရင်းကတပိနိုင်ကဒီတယုတ်ဖို့ကများနဲ့ပြည်သူလူထုကိုကပြဖြောပြလေးရှိပါတယ်ရက်ွက်မှာကပြတဲ့ဆင်းများလည်းရှိကြကြောင်းလက်မတော်မြို့နယ်ရဲ့တစောင်းနိုင်ပွဲတော်ကကြည့်ကြည့်တို့စီကလာပါလေကျွန်တော်တို့အလကတကြောင်ပေါင်းနှစ်စဉ်နှစ်တိုင်းကျွန်တော်ကဇက်စီရဖြစ်ပါလေအရင်နှစ်များမှာကျွန်တော်ကလူလွတ်ဖြစ်တဲ့ကြောင့်ကိုတိုင်းတချင်းရင်မက်ဒလင်တလုံးနဲ့ကိုတိုင်းတီကိုတိုင်းတီဆိုပြီးရင်နှင်းပြည့်ဒေသရုပ်ဖော်များနဲ့ကပြတင်ဆက်ခဲ့ပါလေဒီနှစ်မှာတော့ကျွန်တော်ရဲ့ဘဝတစ်စိချိုးပြောင်းလဲသွားပြီဖြစ်တဲ့ကြောင့်ရခင်နှစ်များကဲ့သို့အချိန်များများမပေးနိုင်တော့ပါဒါကြောင့်ရင်နှင်းပြည့်များလည်းမဖြစ်နိုင်တော့ပါယခုနေ့မောလွယ်လွယ်ကူကူပင်ဗီဒာယီဝိထုဇလန်းနေ့မောဦးရသည်ရင်ကိုကျွန်တော်ရွေးချယ်လိုက်ပါတယ်ကျောင်းမှာပြောင်းချောချောနောက်တော့နောက်တက်ပြောက်တဲ့တော့ကျောင်းသား9ယောက်ကိုရွေးချယ်ပြီးရုပ်ရှင်မင်းသားကြီးကိုဝင်းဦးတည်ဆိုထားတဲ့ဘူမုံမုံနဲ့သမီးရဲ့တချင်းနဲ့ဦးရသည်ရင်ကိုဖန်တီးလိုက်ပါတယ်မြို့မြို့ကျော်ကျော်ရှိတဲ့တော့တချင်းနဲ့ကျွန်တော်တပင်းများရဲ့ပြောင်းချောချောမြင်နေပြီးဟန်ပန်မူရတို့ပေါင်းဆက်လိုက်တဲ့ခါမှာရွှေပွဲလာပေးတဲ့အကြိုက်ရင်တရင်ဖြစ်လက်ခုတန်တစ်ဖြောင်းဖြောင်းအောက်ပေးခြင်းခံခဲ့ရပါတယ်ဒုတိယနေ့ညကပြရန်အတွက်တွားရန်ဟန်ပြင်းနေစဉ်မောင်ချစ်စနီးချိုချိုကမောင်စိတ်မဆိုးဘူးဆိုရင်ချို့စကားတစ်ခွင်းပြောခြင်းနဲ့အမှန်လေးမိမရာချစ်လို့တော့မဝနိုင်သေးဘူးဘလို့လုပ်ပြီးစိတ်ဆိုးနိုင်မှာမလဲကွာကြည့်သူ့ကိုပြောလိုက်ရင်ဒီလိုကြီးပဲပူကိုပူတယ်ကဲပါနားထောင်ပါလားပါလေအောင်စောစောပြန်လာဖို့ပြုံးလို့လားစိတ်ချပါပွဲပြီးတာနဲ့ချိုနောက်ကမောင်းရောက်ပြီးသားပဲမောင်းအောင်ချိုလဲတည့်ရသားနဲ့ကွာတည်ပါတယ်မောင်းရဲ့
အခုကတခြားကိစ္စပါကျောကကျွန်တော်ရဲ့ဘောအင်းကြီးရဲ့သမီးများကိုတလုံးစီတက်ပေးနေရင်းနဲ့မိမိကလေမောင်ရဲ့ဦးရည်တဲ့ရင်ကိုမကြိုက်ဘူးတဲ့ဟောဗျာလက်ခုပ်တန်တစ်ဖြောင်းဖြောင်းနဲ့အများဆုံးကအဘိခန်နေရတဲ့မောင်ရင်ကိုအမိကမကြိုက်ဘူးတဲ့လားမင်းညာကချိုးတော့ပိုင်နေပြီးရင်းနေရတာကိုမောင်မြင်နေရတာပဲမောင်ရင်ကလည်းကြောင်းသားလေးတွေကတချင်နဲ့လိုက်ဖောင်အမူအရလုံးနေပါလေကောင်းလေကောင်းပါလေ ဒါဆိုဘာလို့လဲချိုးရဲ့ချိုးကအပေါ်ဆုံးစတေကိုလာကျဲသေးကိုတက်လိုက်ရင်းနဲ့မိမိပြောတာငါသမီးမန်နေဆိုရင်လက်တို့ချင်းကလတ်ဆိုငါလက်ကထွက်လိုက်ဟာချိုးချိုးဆိုတဲ့အပိုက်ကိုနမိမကောင်းမှုတဲ့။မောင်မြွေကဒီတဲ့ချင်းကိုဘာလို့ရွေးရတာလဲတဲ့။ချိုးရဲ့တကားကြောင့်ကျွန်တော်ရဲ့စိတ်ထဲမှာထင်ကနေဖြစ်သွားပြီးတော့ချိုးရဲ့ကိုလိုလေးကိုရင်ဝင်ထဲကိုဆွဲသွင်းလိုက်မိပါတယ်။ရင်းထဲမှာလ
အဲ့ဒါကြောင့်ချိုးနေမမီနဲ့အွန်လန်ကအတော်စီမှာခဏသွားနေမယ်တဲ့အဲ့ဒါမောင်သဘောတူလားရင်အစွဲလန်ကြည့်ပြီးအယူသီးလာတဲ့ရောက်ခမကြီးရဲ့အာနာဇက်ကိုကျွန်တော်မတွန်းလန်နိုင်မောင်တော်တော်ကိုဝင်ရင်မကြီးနဲ့သွားမယ်ခြေစနီးကိုတော့စိုးရိမ်မိပါတယ်ညီနန္ဒာတွေသွားလို့မရဘူးလားချိုးရကိုဝင်ရင်မကြီးနဲ့မို့ပါကွာမစိုးရိမ်မနဲ့မောင်ရဲ့တညအိပ်ပြီးပြန်လာမှာပဲထီလိုမင်းတို့ဖြစ်နေတဲ့တာမီနီယောရဲ့ဆန္ဒကိုလိုက်နာသဘောတူရင်မှတပေါ့ကျွန်တော်မတခြားပြောစရာစကားမရှိပါတခါမှခွဲပြီးတော့မှမအိပ်ဘူးသဖြင့်တညလုံးအိပ်မပြောသောဝေဒနာကိုဘယ်လုံးညာလိုက်နဲ့ခံစားရင်မိုးစင်စင်လင်ခဲ့ရပါတယ်မိခင်နဲ့တမေအိပ်ပြောနေစမောင်ချိုးတို့သားမိပြန်ရောက်လာတယ်လို့အိမ်မက်မဖြစ်အောင်မှတ်လိုက်ပါသေးတယ်ချိုးမရှိသဖြင့်ကျောင်းကိုဆော့ဆော့သွားလိုက်တယ်ကျောင်းတက်ခေါင်းလောင်းထိုးနေစမောင်လူစင်တူရောက်လာပြီးတော့ဆရာဦးမြင့်ဝေရှိပါသလားခင်ဗျာကျွန်တော်ရဲ့စီတဲ့မောင်ကျောင်းသားမိပါတူသူသားအတွက်နဲ့လာပြီးခွင့်နိုင်တယ်လို့ထင်မိကြကြောင့်ဟုတ်ကဲ့ကျွန်တော်မြင့်ဝေပါခွင့်နိုင်မလို့လားနောင်ကြီးကမဟုတ်ပါဘူးဆရာကျွန်တော်ကရန်ကုန်စည်းရုံးကြီးရဲ့အရေးပေါ်ဌာနကပါဆရာကဒေါက်ချိုချိုရဲ့ခင်ဝင်ဦးမြင့်ဝေပါလားခင်ဗျကျွန်တော်ရဲ့ယနေ့မောင်ထိတ်ကနေခန်းစားလိုက်ရပြီးတော့ဟုတ်ပါတယ်ချိုဘာမှမဖြစ်ပါဘူးနော်ဟုတ်လားနောင်ကြီးကျွန်တော်ကစိတ်လှုပ်ရှားစွာနဲ့အဲ့လူရဲ့ပခုံးတစ်ဖက်ကိုလှုပ်ပြီးတော့အလိုတကျမိတိုင်းမိပါတယ်စိတ်ကိုအေးထားပါဆရာကျွန်တော်လည်းဘာမှမသိရသေးပါဘူးထောက်ကြံတာမှာကာအက်ဆီဒန့်ဖြစ်လို့လူနာရှင်တွေကိုအကြောင်းကြားခိုင်းလို့လာပြီးတော့ပြောတာပါဗျာကာအက်ဆီဒန့်ဖြစ်လို့ကျွန်တော်ရဲ့ရင်ဝါကိုအရှင်းပြင်းပြင်းနဲ့အမြောက်ဆန်တဆန်တိမှန်လိုက်တဲ့ကဲ့သို့တစ်ကိုယ်လုံးတုံ့ခလို့သွားပါတယ်ကျွန်တော်ရဲ့ကောင်းတဲ့မောင်ချိုးစီကိုအမြန်ရောက်ရမှာတော့ဘာမှမရှိတော့ပါကမူရှူတို့နဲ့ကျောင်းဝင်းရဲ့ပြင်ကိုပြေးထွက်လာခဲ့ပြီဆရာကမြို့ဝေကျုပ်ပါလိုက်ခဲ့မယ်ဆရာမတို့ဆရာကြီးကိုခွန့်လို့ပြောလိုက်ပါဗျာဆရာကိုဖေးလိုက်ကကျွန်တော်ရဲ့နောက်ကိုပြေးလွှားလိုက်လိုက်ရင်လည်းဆရာမများကိုအော်ပြီးတော့ပြောလိုက်ခြင်းဖြစ်ပါတယ်ကျွန်တော်ကစိုက်ကမရှိနိုင်တော့ဘဲတရတော်ကျောင်းနိုင်ကိုဖြစ်ပြီးအရေးပေါ်ဌာနကိုတလက်ကြံပြေးမိတယ်ကျွန်တော်ကြွကြပြေးကြံခဲ့တော့ဖက်နဲ့ကိုဆရာကိုဖေးလိုက်ကကောက်လာပြီးတော့နောက်ကနေပြေးလိုက်လာပါတယ်အမေချိုးရောရင်โอ้ควายเสกันเนี่ยมามิ้นเมียนๆตัวมิ้นกูส่องเลยจ้ะควายเสกันหัวกูยกได้คําอาสิงยองควายเสกยูนิฟอร์มวิ่งเส้นน่ะดิตังเกงเมษีเสียวินกูซุ่มเมียนกูตุ้ยเลยอ่ะทะเพียงกูซุ่มเมียนชู้เหยฉินนี่ซุ่มเหยยะดล่ะเผอะเปาะซะมาอูตังเกงเสยท้าซะมากว่างาแลရှိတယ်လေမမောက်ခကိုတိုင်းကြီးခွဲมาပါกว่ากันပေါ့ตังเกงยาย่อဒီมาလက်မှတ်ထိုးကျွန်တော်ကသဘောတူကြောင်းလက်မှတ်ထိုးလိုက်ပြီးတော့ตังเกงချိုးဘာမှမဖြစ်ပါဘူးနော်ဟုတ်လားကိုစုံမြင့်ကသူ့ကိုစုပ်ကန်ထားတဲ့ကျွန်တော်ရဲ့လက်ချောင်းမျိုးကိုဖြင်းချင်းစွာဖြုတ်လိုက်ရင်လည်းအခုချိန်မှာအရေးကြီးတယ်တကယ်ချင်းငါတို့အစွမ်းကုန်ကြိုးစားမှာပါကွာကျွန်တော်ရဲ့စိတ်ထဲမှာတမိနစ်ကိုတကဘာလောက်ကြားရလို့ထင်နေပြီးပါတယ်ဘက်ဆက်ကလည်းရသည်မြတ်သောဖျားစားများကိုအဆက်မပြေယူနေမိတယ်ကနာမငြိမ်ဖြစ်နေမိတယ်မိချိုရဲ့နင်းစာဒီအသုံးမကျတဲ့ငါအဖွားကြီးပဲဖြစ်လိုက်ဆက်မအေးရောက်ကမကြီးရဲ့ကြည့်ပြီးတော့ငိုတန်းကကျွန်တော်ရဲ့ရင်ကိုတိုးပြီးတော့ပူလောင်စေပါတယ်။ဆရာကိုဖေးလိုက်ကရေတစ်ခွက်ယူလာပြီးကျွန်တော်ကိုတိုက်ပါတယ်။ကျွန်တော်ကခေါင်းဝန်သားခံရမ်းပြီးတော့ပြလိုက်တယ်။ရင်ထဲမှာအေးသွားရအောင်တောက်လိုက်ဆံပါတငယ်ချင်းရ။တ
တဘောကောင်းနဲ့မချိုကန်ကောင်းမှာပါမကြမီကုစုမြင့်ထွက်လာပါလေသူရဲ့မျက်နှာကခက်တိတိပဲဖြစ်တယ်ပြီးတော့ကျွန်တော်ရဲ့ပခုံးကိုကန်ပြီးတော့တကယ်ချင်းမိန်းကလေးမွေးတယ်ကွာချိုရောချိုရောဘာမှမဖြစ်ဘူးမို့လားတကယ်ချင်းဘာမှမဖြစ်ပါဘူးနော်ဟုတ်လားကျွန်တော်ရဲ့ဆွေတော်နေမပြေဝခဲ့ပါမကြမီပိစဖြူဖြူကိုလွမ်းချုံထားတော့ချို့ကိုလုံသမတို့ကတွင်းပြီးတော့ထွက်လာပါတယ်ဟမ်ချို့ကျွန်တော်ကဇနီးတဲ့ချို့ကိုအပတိယပွေဖက်လိုက်ပြီးတော့ပါဇက်မလေးချို့ရဲ့နာမည်ကိုတွွွွွွနဲ့ခေါ်နေပြီးပါတယ်ဆရာသိမ့်မညစ်နဲ့လေသမီးလေးတအားငုံနေပြီလာလာသမီးလေးရေချိုးရအောင်ရေချိုးချင်ရောက်ပြီနော်ဟွန်းကလေးထိန်တော်မျိုးသမီးရဲ့တတိပိတန်ကြောင့်ကျွန်တော်ကအိမ်မဆုမှလမ်းပြီးတော့နှိုးလာခဲ့ပါတယ်။ထို့ချိန်မှာရေဒီယိုမြမသမားမင်းသားကြီးကိုဝင်းဦးရဲ့တခြင်းတန်ကိုကြားလည်ရပါတယ်။ငါသမီးမှန်တယ်ဆိုရင်လက်တို့ချင်းကလက်ဆုငါလက်ကထွက်လိုက်ဟာချိုးဘူးမပုတ်ပါနဲ့လားသမီးလေးရဲ့စာရေးသူဟုတ်ကဲ့စေဝင်သားဝင်တတိတံဝေကရောက်ဝေအောင်ကမိယဖီးရမန်ဇလန်ကောင်းလေးကိုပါမီဟောရာ channel ကနေတင်ဆက်ပေးခဲ့တာဖြစ်ပါတယ်။အဆုံးထိလိုက်ပါအပင်းနားဆင်ခဲ့တဲ့ကျွန်တော်ရဲ့မိတ်ဆွေတွေကိုအထူးပဲကျေးဇူးတင်ပါတယ်။စာတစ်ပုဒ်ကိုနားထောင်ပြီးတာနဲ့မိတ်ဆွေတို့ရဲ့ထင်မြင်ယူဆချက်တွေကိုငြင်းဤသွေးတဲ့အနေနဲ့ဗီဒီယိုကိုလိုက်တစ်ချက်နေပြီးတော့ comment မှာဝင်ရောက်ဆွေးနွေးညှင်းခုန်သွားလို့ရပါတယ်။အာမနာပါနဲ့မိတ်ဆွေတို့ရဲ့ comment တကြောင်ချင်းစီတိုင်းကိုကျွန်တော်တင်ဆက်သူကအလေးထားပြီးစာပြန်ပေးနေပါပြီ။စာဖတ်ရတော့ဝါသနာပါပေးမယ်။စာဖတ်ဖို့အတွက်အချိန်မပေးနိုင်အလုံးမားတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဗာမီဝါရာ channel လေးကနေထူကြဆန်းခြင်းလောကဆန်းခြင်းဒဲတဲ့ရင်ဘူပရာလောကခမီးယရေမတန်မူခင်ဖြစ်ရမန်ဇလန်ကောင်းမြတ်စွာကိုနေ့စဉ်မပြတ်ရှာဖွေပြီးတော့မှဖတ်ပြတင်ဆက်ပေးနေပါပြီခင်ဗျာ